哎呀，什么？没瓜，俺家这个没弄啊，现在嘛好不瓜，这边干的没边干的，先不要毛不拉瓜呀，多拉的汤结瓜呀，你这些谁搞不来呀？ဒီကောင်လန်ဘောငါ့ကိုစိန်လာခေါ်နေပြီငါရဲ့ကားနဲ့ဒီကောင်ကားအစုံနဲ့ကွာဒီကောင်လာရှင်းနေတည်းရဲ့โอเคလေဒါဆိုလေမင်းပြောလို့ပေါ့ကွာဒေါ်လာ1000ကြီးငါ့ကိုရှင်ပြိုင်ကြရပေါ့ဟိုးဘက်ကစားကွင်းထီကိုမင်းနဲ့ကကားပြိုင်မှာမယ်ကွာအရင်ဆုံးပန်းဝင်တဲ့လူကဒေါ်လာ1000ရမယ်ဘလို့လဲ 谁来的家拉了瓜呀？给土家没有？ ဟာလန်ပါရလာစမ်းပါကွာတွေးကြသေးရပေါ့မင်းနဲ့ငါနဲ့ဟမ်မင်းရမြအေးကောင်းမြန်တော့မြန်နေဟာရဟာဒီလောက်ပဲလာရောက်မင်းရဲ့ကားစပီးရဒီလောက်ပဲလာကွာအေးရောက်ပြင်းတော့ပြင်းနေကွာအဲ့လောက်ကောဟာရောက်လမ်းပါဒါကုန်မဲလားကွာမင်းစပီးရဟမ်အေးရောက်ဒီကောင်တော့ငါအေးစိတ်ချော်နိုင်ပါရဲ့ကွာလမ်းပါဟဲ့မြန်နေဟာဟဲ့ဒီကောင်ကားလေမြန်နေဟာရောက်မင်းငါရှေ့ပိတ်မနေနဲ့ဒီရောက်ဟာရောဒီကောင်မရိုင်းပြီရှက်နေလားပိတ်နေကြောက်ပိတ်ငါတိုက်ပါတော့ရောက်ငါတိုက်ပါတော့ပြီးတော့ငါပြန်မရော်ပြီဝေးဘလီကောင်ကတော့ထင်သေးလို့မရဘူးကွာမြန်တော့မြန်သားပဲ Oh my god ငါမနေလိုက်နေရတယ်ဖျောင်းသားမမင်းကမြန်နေဟာ 俺表达没瓜，俺家没干的面嘛，没弄，多拉汤收了没？哈哈哈哈哈！ လုံးဝမဖြစ်နိုင်ဘူးလမ်းပါအေးမင်းကောငါကမရှင်းနိုင်ဘူးဆိုတော့လုံးဝမဖြစ်နိုင်ဘူးငါမင်းတော့ကိုမရရအောင်လိုက်ပြမယ်ကွာတွေးကြရပေါ့ကွာမင်းမပြေးနိုင်မလားငါဟဲ့ Oh my god လမ်းပါအေးပြောင်းရဲကားလေကွာအေးငေါတော့ကိုရဲလိုက်လာပြီကွာငါ့ကိုတတ်မှတ်မှန်တော့ပုံနေလို့ဟာဦးရဲမလောက်ပါနဲ့ဗျာအေးတော့ပဲလမ်းပါအေးပြေးဟာရောက်ငါ့ကိုပြေးနိုင်မှလို့မဲတော့ငါ့ကိုရဲကားလိုက်နေပြီကွာငါ့ကိုတမတ်မိုင်တော့ပို့ပြီးတော့မျိုးဝဲမှာမောင်းနေလို့ငါ့ကိုရဲကားလိုက်နေပြီ Oh my god ရောက်မင်းကလူခွဲကြီးပြေးပဲကွာရောက်ငါ့ကြီးမပြန်ဆုပ်ပဲလား Oh my god ထောက်ရှောက်ကိုလိုက်လာပြီရဲကားကြီးမျက်စိဖြတ်မှရမယ်မျက်စိဖြတ်ရင်ကောင်းတယ်။အိုးရှေ့ကရုပ်ရှင်ရိုက်ကူးရေးကွင်းကွာဟုတ်တယ်ဒီတဲဝင်မင်းကမျက်စိဖြတ်ရမယ်။ Okay ဘယ်ထဲဝင်ကောင်းမလဲရောက်ဘယ်ထဲဝင်ကောင်းမလဲလမ်းကြားရဲ့ဝင်အောင်ဖေးဟဲလူခင်ဗျားတို့ကတိုက်မိနေရောဝင်လမ်းမှာခဏပုံးနေလိုက်မယ်ကွာOkayဒီမှာစတော့အဆင်ပြေမယ်နားပဲဟာမြင်ဝါမြင်ဝါပြီကဘလို့မြင်ဝါလေအဲ့တော့လိုက်ပုံးနေရအောင်မ Oh my god ရောက်ပြီရုပ်ရှင်ရိုက်ကူးရေးကွင်းနဲ့ရောက်လာပြီကဒုက္ခပဲရဲရမျက်စိရောလင်းနေဟာပုံမှန်ဟယ်လီကော်ပတာနဲ့လိုက်ရှာနေရမြင်ပါဗောဒုက္ခပဲခဏတော့နေရမယ်ခဏတော့နေပြီးတော့ရဲရှင်းတော့မှငါအိမ်ပြန်လို့ရမယ်ကွာဒုက္ခပဲကွာကဲလန်ပိုင်းတော်သေးရဗောကွာငါ့ဝေဒီမှာဟိုရဲကိုအမြန်မျက်ခြေဖြတ်ပြီးတော့အိမ်ကိုအမြန်ပြန်လာနိုင်လို့ကွာကားရောထားခဲ့ရတယ်ကွာရဲရအဲကားရင်တော့လိုက်နေတာဆိုငါတို့ကားကိုလမ်းကြားထဲမှာထားပြီးတော့လူကြီးပြထွက်ပြေးလာကန့်ကောင်းသွားရကွာဟာ 要，俺没事呀，多拉汤我最喜欢喏，瓜要，俺可能不会把奶暖喏。 အေးပါဟုတ်ပါရဲ့ကွာမင်းနိုင်ပါရဲ့ဟုတ်ပါရဲ့မင်းကမြန်ပါရဲ့နေပါအောင်ကွာငါနားထဲမှာခွေးဟောင်းတန်ကြားနေရတယ်အောင်နဲ့လားမသိဘူးရဲ့လမ်းပါမင်းခဏနေအောင်ကွာငါအောင်နဲ့ဟောင်းနေတဲ့အတန်ကြားရဲ့ဘာဖြစ်တယ်မသိဘူးတော့ကြည့်လိုက်အောင်မယ်အောင်နဲ့ဟုတ်တယ်အောင်နဲ့ကွာဖိုက်စာလို့လားမသိဘူးဟုတ်ပါဘူးငါမနက်ကသူ့အစာရီဒီမှာအပြည့်ထည့်ပေးခဲ့ပါရဲ့အောင်နဲ့ဘာလို့ဟောင်းနေရလဲအောင်နဲ့ကြည့်ရတခုခုကိုအာယုံရနေလို့ပဲကွာဟောင်းနေနော်အောင်နဲ့ဘာလို့ထောက်လျှောက်ကြီးဟောင်းနေရလဲကွာအောင်နဲ့ဘာလို့ဟောင်းနေရလဲလို့ဟာရ Oh my god နင်းနေကြလာပြီကွာဟာအောင်နဲ့နင်းနေကြလာပြီအိုးနင်းနေကြတော့ဒီကောင်လန့်ပြီးတော့ထအောင်နေရလားမသိဘူးဟာအေးမဟောင်းနေတော့ကွာအဲ့ဒါနင်းနေကွာငါ့ဒီစမှာနီးပြီလေကွာ Oh my god ဟာရနင်းပွင့်နင်းပေါက်လေးကောင်းကင်ဘွားကြာလာပြီကွာဟာရောတော်စရာကြီးဟာကဲအောင်နဲ့ရေနှင်းနေကြလာပြီဆိုတော့ဒီမှာငါ့ရေးပါဒီမှာလက်အငွေ့ထွက်နေတော်အေးနေပြီကွာအထဲဝင်ကြရအောင်ကွာလမ်းမိုက်အိမ်ထဲလာခဲ့ငါ့ကိုကော်ဖီတောက်ကြမယ်ကွာဒီမှာနှင်းနေကြလာပြီ အားလုံးပဲတည်င်းသူပါ
အခုမျိုးထဲမှာနှင်းနေကြပြီးရောအိမ်ကြီးလည်းနှင်းနေဖုံးကုန်ပါရဲ့အဲ့တော့အားလုံးပဲအိမ်ထဲမှာပဲနေပြီးတော့အိမ်ပြင်မထွက်ကြပါနဲ့အပြင်မှာအန်ဒီရဲ့ရမ်းများပါရဲ့အခုဆိုရင်လီပါတီရုပ်ထုကြီးလည်းနှင်းဖုံးသွားပြီ Travis မျော်စင်ကြီးလည်းတဝက်နှင်းဖုံးသွားပြီ Egypt က pyramid တွေလည်းနှင်းနေဖုံးကုန်ပြီအန်ဒီရဲ့ရမ်းများပါရဲ့အိမ်ထဲမှာပဲနေကြပါ ဟာရလမ်းပါဟုတ်တယ်ကွာဒီမှာ breaking news လာနေလို့ပဲငေါင်းမြို့ထဲမှာလည်းဒီမှာနှင်းနေဖုံးကုန်ပြီကွာခုနကမှနှင်းကြလေနှင်းနေကြလာစပြီးတော့ခုငေါ coffee တစ်ခွက်တောက်ပြီးရဲ့အချိန်ပဲဘလောက်မှမရှိသေးဘူး15မိနစ်လောက်ပေါ့ကွာချက်ချင်းမြို့ထဲမှာနှင်းနေဖုံးကုန်ပြီကွာဟာတကယ်ငေါအိမ်ပြင်ထွက်ရင်အန်ဒီရများရဲ့ကွာရမ်းချမ်းနေမှာအေးကွာဒါဆိုငါလည်းအိမ်ပြန်လာအောင်မယ်ကွာနောက်နေ့မှစုံကြပါစမရသွားပြီဟေးကဲအောင်နဲ့ရေလမ်းပါလဲပြန်သွားပြီကွာအိမ်မှာမင်းနဲ့ငါပဲရှိရောဟဲ့ဟောဒီနေ့ကြာရင်တော့ဘဘနဲ့အီတီကိုကြောင်းသွားကြည့်အောင်မယ်ကွာဟိုဒီကောင်လေးကြောင်းအဆင်ပြေလားမသိဘူးမျိုးကြီးတစ်မျိုးလုံးကနှင်းနေဖုံးကုန်တာဆိုတိုးကြောင်းလဲနှင်းနေဖုံးကုန်ပြီတင်နေကွာဟာတော့ဆိုငါဂိမ်းလေးခဏဆော့လိုက်ပါဦးမယ်ဒီဂိမ်းလေးဆော့မယ်ကြာဟမ်ငါခောက်တန်ကြားနေရအာလမ်းပါတင်နေဒီကောင်ဘာမေ့ကြံခဲ့ကိုလည်းမသိဘူးဘာမေ့ကြံခဲ့လို့ပြန်လာယူပါလည်းမသိဘူးအေးလမ်းပါကြီးလာပြီကွာမင်းတခါလေးစစ်ပြီးတော့မယူပါဘူးဘာလဲဖုန်းကြံခဲ့ကိုလားကွာလာပြီအိုးဟိုရဲ့ဟိုဟာလေးဘာကိစ္စရှိလို့လဲဗျာကျွန်တော်ဘာများဆောင်ရွက်ပေးရမလဲ မင်းအပေါ်ပြောမနေနဲ့ကွာမင်းကိုတမတ်မိုင်နှုံးထက်ကြော်တဲ့ကားမောင်းမှုနဲ့ငါ့ကိုဖမ်းလိုက်ပြီမင်းကဖမ်းတာကိုလည်းလက်မခံပဲနဲ့ထွက်ပြေးသွားတာဆိုတော့မင်းကိုအမှုကပိုကြီးသွားပြီကွာကဲငါ့ကိုလည်းအချုပ်ခန်းနဲ့လိုက်ခဲ့ဗျာကျွန်တော်အချုပ်ခန်းနဲ့လိုက်ခဲ့ရမယ်ဟုတ်ကဲ့ပါလိုက်ခဲ့ပါမယ်ဗျာဟာစိတ်ညစ်ပါရဲ့ငါအချုပ်ခန်းထဲရောက်လာပြီကွာအဲ့တော့အပြင်မှာချမ်းပြီးတော့အေးစိတ်နေပါရဲ့ဆိုမှကွာစိတ်ညစ်ပါရဲ့ဟာဒီမှာလည်းအကုန်ချမ်းလို့ရန်နေဖြစ်ကုန်ကြပြီဒုက္ခပဲဟဲ့လူခင်ဗျားရန်ဖြစ်ကြတယ်နေဗျာအဆောက်နေရဝင်ပြီးတော့ထုံးနေရအောင်မယ်ပြောချမ်းတယ်ကွာချမ်းတယ်အဆောင်တွေကငါ့ကိုကွာအနှွေးတယ်လည်းမပေးဘူးကွာစောင်းလည်းမပေးဘူးကွာမိတယ်လာပြီးတော့မမွေးပေးဘူးကွာဟုတ်တယ်အစောင်းတွေကိုငါ့ကိုပြန်ပြီးတော့လက်ဆင်ပေးရမယ်ကွာသူတို့ပြောချင်စရာပဲကွာအကုန်လုံးကဒီမှာအချုပ်ခန်းထဲကထောင်သားတွေအကုန်လုံးကအချမ်းပြီးတော့အေးစိတ်နေကြပြီကွာအဲ့ဒါဟိုမှာကွာဟိုမှာတကယ်အဆောင်နေရဘာမှငါ့ကိုမစီစဉ်ပေးဘူးကွာငါနဲ့တော့ပြောကြည့်အောင်မယ်ဟဲ့လူတွေအကောင်လုံးချမ်းပြီးတော့အေးစိတ်ကုန်ကြပြီဗျခင်ဗျားတို့ဘာလုပ်ညာဟဲ့အမေတိုးဝါကြောင်မီးပုံတွေပါဖိုးပြီးတော့ဟိုမိုက်ရိုင်းနေဟိုဒီမှာကျတိုးကြောင်မီးမွေးပြီးတော့ကျန်အေးစိတ်ဖြစ်နေရကျန်ဟောကြောင်ဒီမှာအေးစိတ်နေရကိုပြစ်ထားတယ်ဒုက္ခပဲကွာဒီအဆောက်နေရတော့မင်းတို့တော့ဘာမှမစီစဉ်ပေးနိုင်ဘူးကွာရောက်အေးစိမ့်နေတော့အချုပ်ခန်းတကားကြီးပိတ်တော့မယ်ကွာဟောမနေ့ကမှပြန်လာခဲ့မယ် Later that night ဟာမိုးလဲချုပ်သွားပြီကွာအပြင်မှာလဲစူညံနေကြရပဲချုပ်ခန်းတကားရောက်ခုနပိတ်သွားပြီလို့ပြောတယ်ကွာဟမ်အချုပ်ခန်းတကားကြီးပွင့်နေရကွာတကားကြီးပွင့်နေတခုကမှားနေပြီနော်ခုနအဆောင်နေရတကားကြီးကိုတခြားပိတ်သွားပါရဲ့ဘာလို့တကားကြီးပွင့်နေရလဲOh my god အောက်မှာဘာလဲဖြစ်နေကြတယ်မသိဘူးဟာဟဲ့ရောက်ဝေးဟဲ့ပုံကန်ကုန်ပြီကွာထောင်သားကြီးပုံကန်ကုန်ပြီ Oh my god ပုံကန်မှာပဲဒီကွာငါထောင်သားတွေကိုအဲ့လောက်ချမ်းပြီးတော့အေးစိတ်နေရဘာမှမစီစဉ်ပေးရတိုးကြောင်မီးရေလှုံပြီးတော့ဝိုင်းစော်ဘလို့တီးလိုက်ပြီးတဲ့ဟေးအဆောင်နေဟာဟုတ်တယ်ဟာရောက်အဆောင်နေကုန်ရှောကုန်ပြီဒါငါ့အတွက်အခွင့်အရေးပဲကွာထောင်သားရေအဆောင်တွေကိုပုံကန်နေချိန်ငါပါတုံးနဲ့ရောပြီးတော့ထောင်ဖောက်ပြီးထွက်ပြေးရမယ်ကွာဟုတ်တယ် let's go ရောက်ပြီရောက်လာအပြင်ရောက်လာပြီဟာကဲ let's go ပြေးမယ်ဟာပြေးပြေးကြဟေးပြေးကြအဆောင်တွေပြန်ပြီးတော့ဒီမရလာခင်ငါ့ကိုအမြန်ပြေးမရမယ်ကွာငါ့ကိုဘာမှလည်းမစီစဉ်ပေးဘူးတမျိုးလုံးကနှင်းနေဖုံးနေပြီကွာဒီမှာအဲ့တော့ချမ်းစိတ်နေရအောင်ဒီတိုင်းဖြစ်ထားတာအဲ့လိုပုံကံမှာပဲတော်ကကြမယ်အဲ့အဆောင်နေရပြေးဟေးပြေးဟာဒီတိုင်းရှောက်ပြေးနေတော့မှဖြစ်သေးဘူးကွာဒီထောင်သားဝစ်စုံကြီးနဲ့ဆိုရင်တော့ငါထောင်ထဲကဖောက်ပြေးတာတခြားသူတွေရိပ်မိသွားလိမ့်မယ်အဲ့တော့โอเคဒီမှာအင်ဂျီဆိုင်ရှိရဲကွာဟုတ်တယ်ဒီအင်ဂျီဆိုင်ထဲမှာငါအင်ဂျီနဲ့ပါဝင်လဲရမယ်ပတ်စံတော့တပြားမပါဘူးဟေးကြီးကြပ်ပြီးပြောကြည့်ရအောင်နေပါဦး
ယောဆိုင်ထဲမှာခုနကငါနဲ့သူဖောက်ပြေးလာတဲ့ထောင်သားတွေပဲကွာ မလုပ်ပါနဲ့ရှင်တောင်းပန်ပါကျမကိုဘာမလုပ်ချပါနဲ့နော်ကျမတောင်းပန်ပါရဲ့ရှင်အင်ကြီးရှင်တို့ကြိုက်လို့ယူသွားပါရှင်သူကဘာမှမလုပ်ချပါနဲ့ ကိုကြီးကလူကိုပဲလှုပ်ရှင်တာညီမလေးက ဒီကောင်တွေကထောင်သားတွေပဲကွာဒူးစရိုက်သမားတွေပဲခိုးဆိုးလူနိုင်လူတက်မှုမရိမှုတွေနဲ့ထောင်ထဲရောက်လာတဲ့ကောင်တွေကြီးပဲကွာဒီကောင်တွေအပြင်ကိုလွတ်ထွက်သွားလဲကောင်းကျိုးတော့တခုမှဖြစ်လာမှာမဟုတ်ဘူးအခုတည်းဟိုရှေ့ကမိန်းကလေးကိုတိုးရီအန်နီရဲ့ပေးဖို့ကြိုးစားနေရကွာဟာငါဝင်ရှင်းမှရပါမယ်ဟေ့အောင်နေမင်းတို့ရှုံးပါလိုက်လားကွာရှုံးပါလိုက်လားမင်းတို့ကောင်ဟဲ့ရောက်နေရှော့ကွာရပြီမိန်းကလေးအားလုံးအဆင်ပြေသွားပြီဘာမှကြောက်စရာမလိုတော့ဘူး ကျေးဇူးတင်ပါတယ်ရှင်ကျမကိုခုလိုကူညီပေးရအကူဒါလာမကူညီရင်ကျမကိုကူကျူးနေတော့မှာရှင်ဒါနဲ့အကူကဘာလာလောက်တာလဲဈေးဝယ်ရလားဆိုအင်ကြီးပါရဲ့လာရွေးရလားမသိဘူး ။မှန်တိုင်းပြောရရင်တော့ညီမတွေ့တဲ့အတိုင်းပဲအကိုကလည်းထောင်ထဲကနေဖောက်ပြေးလာတဲ့ထောင်သားတစ်ယောက်ပါ။ဒီမှာအင်ကြီးဝင်လဲမယ်ဆိုပြီးတော့ဝင်လာရဲဆိုရင်မဲ့အကိုမှပတ်စံတော့မပါဘူး။အကိုဒီတိုင်းပဲထွက်သွားပါအောင်မယ်လေ။တကယ်လို့ညီမရဲတိုင်နေတယ်ဆိုလဲညီမသဘောပါ မဟုတ်တာရှင်အကူကညီမရဲ့အသက်သခင်ကျေးဇူးရှင်ပါဘာလို့ရဲတိုင်ရမှာလဲအကူကထောင်သားဆိုပေမဲ့ဟိုဒူးရိုက်ကောင်းနေလိုမျိုးဒီရုံမှမဟုတ်တာအကူကစိတ်ကောင်းရှိရဲ့လူပဲလေအကူလိုချင်တဲ့အင်ကြီးတွေညီမအလကားပေးလိုက်ပါမယ်လက်ဆောင်ပေးလိုက်ပါမယ်ရှင် ။ကျေးဇူးပါညီမလေးရဲ့ကျေးဇူးပါ။ဟာစိတ်ထားကောင်းရင်ကံကောင်းတယ်ကွာစိတ်ထားကောင်းရင်ကံကောင်းတယ်။အာဒါနဲ့လေတပြိုလုံးကနှင်းနေဖုံးကုန်တာဆိုတော့လေဟိုဟာတောင်ကုန်းထိတ်ကအိမ်နေရောအချင်းနေဘယ်လိုရှိလဲ တောင်ကုန်းထိပ်ကအိမ်ဒီအားလုံးအောင်နေ့နေ့အကုန်လုံးဖုံးကုန်ပြီလူကိုနေလို့မရတော့ဘူးအမှရှိနေတဲ့လူတွေအားလုံးလဲတတိမရဲ့လူပါမေးစေရုပ်တွေရောက်ကုန်ကြပြီရှင်အခုတောင်ကုန်းထိပ်ကိုသွားဖို့လုံးဝမစင်စားနဲ့တော့မြို့ရဲလူတွေရောက်မှအခုမြို့ပြင်ကိုထွက်ပြေးကုန်ကြပြီမြို့ပြင်မှာအန်ရီနဲ့ကင်းသေးရဲ့လေ အာဒါဆိုတော့ဒုက္ခပဲဟာဘိုးဘိုးနဲ့အီးတီလည်းကြောင်းကပြန်ရောက်လောက်ပြီကွာတောင်ကုန်းထိတ်ကအိမ်ကြီးအားလုံးဒုက္ခရဲ့ရောက်နေပြီဆိုတော့သူတို့တွေဘယ်ကိုထွက်ပြေးသွားကြလဲမသိဘူးမြို့ပြင်ဆိုမြို့ပြင်မှာငါရဲ့မိတ်ဆွေဆိုတော့ချိုကာကြီးရဲ့အိမ်တစ်လုံးပဲရှိရကွာသူ့အိမ်အချင်းနေကောင်းဝင်လားမြို့ပြင်ကိုထွက်ပြီးတော့ငါအရင်သွားကြည့်ရမယ်ဟာဟုတ်တယ်ကွာမြို့ပြင်မှာနဲ့အစင်ပြေသေးရဲ့ပြောရမယ်မြို့ပြင်အိမ်လေးရောနှင်းနေတိတ်မဖုံးသေးဘူးကွာမီးလေးလည်းဖွင့်ပြီးတော့အဲချိုကာကြီးအိမ်တော့ရောက်လာပြီအစင်ပြေလားမသိဘူးငါဝင်ကြည့်လိုက်အောင်မယ်ချိုကာကြီးအထဲမှာရှိလားဗျဟယ်လိုချိုကာကြီးအထက်ကတချင်းတန်တွေရောကြားနေရရဲ့ကွာလူရှိရဲ့တင်တယ်ချိုကာကြီးကျွန်တော်ဝင်လာပြီနော်ချိုကာကြီးဟယ်လို Oh my god အေးအောင်ရေအထက်မှာပါတီပွဲအောင်ကျင်းပနေကြရပဲကွာအော်အားလုံးဒီရောက်နေကြတာဟိုတဲ့အေးကြီးလည်းဒီရောက်နေရအောင်တော်ပါသေးရဲ့ကွာငါအိမ်မှာဟိုတောင်ဝန်းပေါ်အိမ်မှာတိုင်ပတ်နေရထင်တာအောင်လည်းရောက်နေယောက်လမ်းပါမင်းဘာလို့ချီးပါနေရလဲကွာဟာချိုကိုင်းကျေးဇူးတင်ပါရဲ့ဗျာအခုလို့ကျွန်တော်ညီဘဘုံနဲ့အီတီရောကျွန်တော်ခွေးလေးအောင်နဲ့ကောဦးလေးတူမီနဲ့ဖတ်ကြီးရောကျွန်တော်တကယ်လမ်းပေါအားလုံးဒီမှာခေါ်ပြီးတော့စောင့်ရှောက်ပေးတာကျေးဇူးတင်ပါတယ်ဗျာ ငါခေါ်ရမဟုတ်တကောင်းလေးသူ့အတို့ရောက်လာကြတာကွာအေးဘာဖြစ်မင်းကျေးဇူးတင်တာကိုငါလက်ခံပါရဲ့ကွာ ဟုတ်ပါပြီဗျာဘယ်လိုပဲဖြစ်ကျေးဇူးတင်ပါတယ်အခုကကျွန်တော်တို့မြို့ထဲမှာနှင်းနေအကုန်ဖုံးကုန်ပြီဆိုတော့ဘာဆက်ဖြစ်မလဲမသိသေးဘူးဗျာလောဆယ်ရောဒီညတော့ဒီမှာပဲ AC 8တာပေါ့ဗျာနှင်းနေကိုဘယ်လိုဖယ်ရမလဲကျွန်တော်တို့ဆက်ပြီးတော့အဖြေရှာရမယ်ဗျာဟုတ်တယ်ကဲအားလုံးပဲဒီဗီဒီယိုတစ်ခုကြာရင် like လေးနဲ့ပေးခဲ့ကြပါဦးကျွန်တော် channel လေး subscribe လေးမလုပ်ရရင်လုပ်ပြီးတော့ကြည့်ကြပါဦးကျေးဇူးအများကြီးတင်ပါတယ်ဗျာကျွန်တော်တို့ပိုကောင်းတဲ့ဗီဒီယိုတွေအများကြီးပဲပြန်လည်ဆုံစည်းကြပါဦးမယ်အားလုံးပဲ see you ပါဗျာတဒါ